YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါမိမငါ့ကိုဖိတ်ချတာပေါ့ငါနေရဲ့ရှိမှဆိုအသားငါ့ကိုထဲ့မကြည့်ဘူးတက်တက်လို့တက်တက်လို့တက်တက်လို့ပါရဲ့ပုံရင်းများလားမကြားလားမို့ဖတ်ထက်လားပဲပြုတ်ကြမကြီးတော့ပဲပြုတ်ကစီတော်မပါဘူးကွာအားရှိတယ်အားရှိတယ်ဒီအားရှိတယ်ပါအေးပါအားရှိတယ်မင်းတက်တက်လို့မင်းမမင်းစားတော့ငါတို့ဟင်းတော့လာမနိုင်နဲ့ဟဲ့မင်းလည်းငါတို့လည်းတားပြည့်မင်းမမြင့်ကြောမင်းကြောငါတော့ဖတ်လားသားလည်းမင်းလည်းမောင်မြတ်လာပဲဘဲလဲလာပဲမိကလည်းမမြင်ရပါလားတမယူလာတော့ဘူးလေတစ်တေတခါတည်းတင်ဖို့ပဲကားမတခါနှားကြလေဟဲမင်းလုံးလိုက်တော့တဲတိုင်ပဲကဲကဲထိုင်နေတိုင်းဦးလေးလုံးလုံးမလေးလှုပ်ခိုင်းလိုက်ပါဟုတ်ကဲ့ဟောရောင်းရောင်းမင်းရောင်းမင်းရလေဆောက်ပါဦးဟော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 မင်းရလေလာလိုက်ရသေးတယ်ကြီးစစ်စစ်ဟိုးမရှိလောက်ပါဦးလေအရေးကြီးတော့လောက်ပေးပါမယ်အသေးလေးဟဲ့အသေးလေးညာညာလာလာလာဟောကောဟောလူလူဘယ်လားတောက်ပါလေမင်းတို့ဘာလုပ်နေကြသမင်းစားနေကြတက်ထန်းတဲ့အလိုကျန်တော်မနေရောပြင်သွားပြီးတော့သမင်းသားစားနေရအာဒုက္ခပါပဲဒီဟာအရေးကြီးတယ်ကွာဒါမောင်မြတ်လောက်ဝယ်ထားတဲ့တစ်စင်းရင်နော်အဲ့တော့ဒီလိုလို့ကွာသူတစ်ဆက်တဲ့ဟာဝိုင်းသမားတွေရဲ့မဲအပါဝင်မကွာဒီတစ်တွေတင်ပေးလိုက်ဟုတ်
်ရောက်နေတတိယမှာရေးစီရေးတက်တင်ပေးရမယ်တဲ့ခမင်းတော့သာကွာလားလာလာလာတော့တတိယဒေါသပုံဖြစ်နေဦးထားတာပါမလားကျင်းတတ်ပြီလားမင်းတင့်တယ်တင်းနေပြီကွာတိတ်မဆောက်ရတော့ပါဘူးအဲ့ဒါကြောင့်ဦးလေးဆိုင်မှာပဲကျွန်တော်လာဝယ်တာပေါ့ဗျာထောင်းရင်တော့ဤကနာခေါ်သွားတော့ကောင်မကြောင်လောက်ပြောက်လာပြီ။ဒိမ့်ရ။နင်းရလေ။ငါဆိုရင်အပြစ်ပြောဖို့လို့ပဲရှိ။ဟဲ့။ငါ့ကိုအပြစ်မပြောလို့ငါဘာလို့သွားပြီးအပြစ်ပြောရမှာလဲ။
ဟောက်ကြလေနဲ့လို့မဟုတ်ဘူးသိလားဟောက်ကြတိုင်းကြီးခံတတ်တဲ့စိတ်ရှိတဲ့အရာရာဝေဖန်ပန်းချနိုင်တဲ့စိတ်ရှိတယ်မင်းကပေါက်ခဲ့ရတယ်ပြောမဟုတ်ရုပ်တယ်လို့အခုတော့အလုပ်ပြုတ်ပြီဟောပြောပါသေးမင်းညူဟာမင်းမိမငါ့ကိုလေတရက်အပြင်မပြောရရင် तू အဲ့လိုပြောမှာမဟုတ်ဘူးကွာပြောပါစေမင်းအောင်ပြင်တော်နေပါလားဟာငါဘာဖြစ်လို့ဒေါသထွက်ဆိုတော့နင်းသိရလားအေးမသိဘူးဆိုနင်းရောက်ကြအောင်မေးကြည့်ကိုမင်းဘာဖြစ်တာလဲယင်ဘလို့လဲယင်ဘာဖြစ်လို့ဒေါသထွက်ပြီးဘာဖြစ်လို့အလုံးပြုတ်သွားတာလဲယင်ဒီအဲ့ဒါမျိုးလေးမေးကြည့်ဘာဖြစ်လဲမလားကြာပါစေဩမေးကြည့်ပါဆိုမှပဲနင်ကလည်းကိုမင်းဘာဖြစ်လို့လဲကိုတစ်တုံးပြီးချင်မှာပေါ့ဟေးမြတ်စွာဘုရားဟေးဒုက္ခပါပဲတို့ဩမယ်ကိုမမြတ်စွာဘုရားလုံနေတဲ့နာသေးလားယင်ဒုက္ခပါပဲကိုမင်းအယုံမထင်တော့လေလားယင်ဘာလဲလားဘာဖြစ်တော့ကွာဖြစ်တော့ကိုတော်တော်လေးကိုတန်းပါအဲ့တော့မင်းကြိုးပါဦးအေးရအောင်ငါတော်တော်မျက်စိနောက်နေနော်မျက်စိကိုနောက်နေရောရောဒီမှာနေရမှာအာဆွန်းနေဘူးကြီးသိထည့်ပေးလိုက်အောင်ငါကထမေရောသွားတည့်လိုက်အောင်ဖြစ်တယ်ယူရပုံများမျက်စိနောက်စေရမျက်စိနောက်စေရကိုကြောင့်ငါကလည်းပြောနေတာဒီနေ့ကျက်ကျက်တော့မှာလေပိုခဲ့တယ်ပါဗျာခဲ့တာကျက်တော့မှာပါလေကွာညာအာညိုရီယာကြောက်အောင်ပြဟောကျက်တော့မှာပြပါဘာကျက်တော့မှာပြတော့လို့ချက်ဟာပါမင်းဆိုင်ခဏဆိုင်တော့လားအချင်းကုန်းမှာအိမ်ပြန်လာဟောအေးသွားဟုတ်ပြီလားနော်ပြန်လာခဲ့နော်ဟောအမင်းရောရအောင်ငါဟိုမင်းမင်းမောက်ပွဲတွေပြုတ်ခိုင်းတာလေနော်မြန်မြန်ပြုတ်ပြီးလူလာခဲ့ပြန်ပဲကုန်တယ်မင်းဆိုင်လဲပြတ်အေးပါအေးပါဟောပေါ့ပေါ့ကျတော့မြောင်းလို့ရပါဘူး။ဒီဒါမှာပေါ့ကွာ။အေးရမယ်ရမယ်ရ။ရောရရင်မင်းမလည်းကြကြလာယူလိုက်ပေါ့ကွာ။လာယူပါ။အေးရော။ကျတော့မှအကျဉ်းအောင်ပြီးမှယူ။အေးပါ။ဟုတ်တာမနှုတ်လာလေ။နှုတ်တာပါ။ဘာမှမနှုတ်လာလေ။ဟောခမဲအရက်တော့ဝယ်တော့နိုင်ပြီရောခမဲအမီးကြောင့်ဝယ်မစားနိုင်ဘူးလားဗျာ။နောက်တစ်ခေါက်ရင်စားမယ်ကွာ။နောက်တစ်ခေါက်ရင်စားမယ်။ဟာဟဲ့လိုဟဲ့လိုဟဲ့လို။ဟိုအရက်ဖို့နဲ့အမီးဖို့ပေးကြအောင်လေ။ဟာ။အမီးဘို့ဟဲ့ဒီနေ့ပြင်မှာငါ့ကိုပြစ်ဆန်တောင်းရမယ်တရားမှမရှိဘူးအာခမအဲ့ဒါဒါမျိုးတော့မလုပ်ပါနဲ့ဗျာဒီဆိုင်ကျွန်တော်တကယ်ရင်းဆိုင်အဲ့ဗျာမရှိမဲ့ရှိမဲ့လေးနဲ့ရင်းပြီးဖွင့်လာတာပေးခဲ့ပါလားကျွန်တော်တောင်းရပါလေဗျာဟဲ့မသိရင်မှတ်ထားငါနာမည်မှတ်ကြည့်တဲ့မှတ်ကြည့်ကြတော့မလုပ်ရပါလေဗျာခမဟဲ့ဟာမင်းလူချင်းနဲ့အမီးဘို့ဖတ်ပြပါရောနော်ဒီမှာမင်းရဲ့အမီးဘို့ဟာဖေးရဲ့ဘယ်လိုငါပေးတယ်ပြီအမီးဘို့ဘာတော့မင်းဟာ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 အမေကမီးကိုပေးရည်လေခင်ဗျားတို့ကျေးဇူးတောင်းတယ်ခင်ဗျားပေးပါလားမပေးဘူးလားမင်းကမီးကိုပေးခဲ့ပြီလို့ပြောပြီးဟုတ်လားဟုတ်လားပေးပြီလေကွာဟုတ်တာကမပြောခင်ဗျားလည်းမှတ်ကျုပ်ကလည်းပါအောင်ဗျကျေးဇူးကွာဟဲ့ပါပေါ့ဟဲ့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 ပေ
ဟာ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 ဒါတော့မလုပ်ပါနဲ့ကွာဒါပြဿနာကွာဟေကွာ ดาวหวยรู้สิยูเตเตไปยูเตเตไก่มาอย่างมามีปอกลงไม่เอาอ่ะเอ้ยบ่ากว่ามีมบ่บ่แม่งงายูเตวุ่นมาบ่กว่ามาหมกก็เลยไม่อ่ะฮะโอ้ตาเด้กว่าเอ้จังมาเนี่ยไล่ได้เจ๊ไล่ไล่ก่อนไล่ไปเด้เอ้ไล่ให้ดีกว่าดาลิงงายูบ่ครับอ้าวเฮาอย่าแม่ละเยี้ยจี้เด้เนาะเอ้ยบ่ากว่ามาหมกก็ใส่จ๋าซะมาแม่ละเนาะอย่ามาบ่ต้อไปอ่ะอภุยติก็อ่ะแต่ปะกว่าบ่ว่ากว่าบ่แม่นดาไล่ได้แม่ละไอ้โหลอยู่บ่
你要来不来？去香港来尿来，你尿了呗，尿不来啊，没了。哎，好点，你尿尿谁的嘛？你尿拉大的路来，天天的拉。啊，你尿来去吧，你尿来。我说你尿来吧，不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 来。我说你尿来吧，
ဟုတ်တယ်အခုလိုစံနေနဲ့တစ်ခါတစ်ခါတွေးဖို့ဆိုတာလွယ်တာမဟုတ်ဘူးစံနေရအခုလိုတွေးတဲ့အချိန်မှာစံနေနဲ့ကိုယ်နဲ့လောလတ်နေကြတာဟုတ်ကွာလေအခုနေရပြီပဲဟာစံနေကိုယ်နဲ့အခုလိုနေရတာပြောရလားပြောတယ်ချစ်ကောချစ်လားချစ်တယ်ဟာပြောလို့ရမယ်ဆိုပြောတော့ပြောလိုက်ချင်သေးတယ်ဟင်ဘာလဲอ๋อเฉิงนี่แหละจรหน้ามาสันนี่เล่ชื่อนี่ในเฉิงมาเฉิงนี่โคณะเรายัดทาไปบาลูกกูว่าเนี่ยตึกปูล่ะโอ๋บาเต็นตึกอ่ะหมกบ่ไม่รู้ว่ะกว่ากูอ่ะนี่พอเนี่ยสันนี่กูอ่ะยันฉิดตาอ่ะตึกตองก็บ่ได้ตึกสันนี่ฉิดล่ะไปตั้วอ๋อไปตั้วออกมาเลยอืมตั้วจนแล้วกูอ่ะแต่ถ้าสุแล้วตั้วดีล่ะอ่ะไม่ตั้วน่ะไม่ตั้วบ่สันกูนี่สันนี่หน้าเนี่ยเบ้มาไม่ตั้วกว่าสันนี่เนี่ยวีอ่ะมาอ๋อจ๋องซ้อมมั้ยตอบกว่าไอ้สาหลิวโดนแล้ววีอ่ะเนี่ยจ๋องหนูโดนแล้วกูชิจ๋องบอกอ่ะมั้ยฉิดๆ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 สันนี่โหจรฉิดๆอาคาสนะเป้งเฮ้ยยากจ้ะแล้วขนาดไปมั้ยนี่ไปไปซ่าแล้วนะฉันนี่ก็เลยกินหวานเลยจ๋าเลยจ้ะอะไรไปซ่าแล้วเนี่ยฮะแฮงมันเปรี้ยวดีดิอันนี้เลยเปรี้ยวดีอ๋อไปซ่านี่แล้วจ๋าไปซ่ามาเลยอ๋อไม่ซ่าหรอกว่าชื่ออะไรอ๋อมาชื่อจ๋าหนูละตั้วมั้ยรอบก่อนนี่ก่อนဆရာကြီး။ဟာဆရာကြီးကဒီရောက်နေတော့ဟိုကျွန်တော်ကျောင်းထဲမှာတော့ရှာသေးတယ်ဆရာကြီးတို့။ဟာဆရာကြီး။အာကိုတို့ဝင်ဒီကျောင်းကိုအမြဲတမ်းလာကျောင်းနေကြဆရာကြီးကိုနဲ့ပေါ်လာ။နော်ဆရာကြီးနော်။ဟုတ်ကဲ့။အော်ဘုန်းကဘုန်းကဘာလို့မပြောသေးဘူးဝယ်စားနေတာလဲ။မပြောသေးပဲစားမှာပေါ့။ကိုပေါအောင်တို့တတိယတော့ဝိုင်းဒီကျောင်းမှာမဟုတ်တော့ဘာလာလဲဆရာကြီးလည်းမပြောသေးပဲစားပါ။အော်ဝင်တော့ကကိုဘလိုင်းနေကုန်နေပြန်ဒီတန်းမှာဆိုင်ရှိတယ်စားသောက်ဆိုင်ရှိတယ်နော်ဝင်းဝါတို့ကြိုက်တာပါသားအကိုအကုန်လုံးရှင်းမယ်ဟုတ်ပြီโอเคငါတော့အဲ့လိုမျိုးညော့တယ်အေးဒါပဲဖြစ်အောင်ဘူးလို့ရဟောနေတို့ကလည်းဟာဒီပါကြီးလုံနေတယ်နေပိုင်းမဆောင်ပြန်ငါတို့ပိုင်းစားနေပြီမှကျွေးမဲ့တကာရှိတော့ကောက်တယ်ကဲလာလာတော့တော့တော့ငါပြောကြည့်ထားခဲ့လေထားခဲ့လေဝဲဝဲပြလိုက်ဟမ်မောမောမောဆရာကြီးကယူထားလိုက်ပါတကယ်လို့ရောင်းလိုက်ရလားဟုတ်ကဲ့ကဲတော့မယ်ပေါ့တို့ချလိုက်
ဝါရောင်ခေါက်ဆဲ၄ဘွဲ့နောက်ပြီးတော့ကော်ပြန့်ဝတ်သားကော်ပြန့်တို့ဘွဲ့ပါပြီးရောင်းတော့ခဏနေပစံပေါ်မို့အကျစ်ကြော်တို့ဘွဲ့နော်နောက်ပြီးရောင်းတော့ဘွဲ့အဲဒွင်းရကပုံနှစ်ခွက်ပဲအာကောက်ကတစ်ခွက်ဆပ်လိုက်ကတစ်ခွက်နောက်ပြီးဒွင်းဆော့တာတစ်ခွက်ဆပ်လိုက်ကြတယ်နော်ဟုတ်ပြီဟုတ်ကလေးအမောင်းမယ်ဟုတ်ပါအမောင်းလည်းပါလေတော်ပါပြီဟာကိုဘောင်ကစေတနာပြဘွားရည်နဲ့အပြင်းသားတွေပဲမှားတော့ဘာမှမပြောကြဘူးကပ်ပါပြီဟုတ်ပြီတော်ပါပြီညံ့ညံ့လေးလုပ်ပြီနော်အနာမှာလည်းပေါင်းတယ်ဒီကောင်ကဝစ်စားလိုက်တာတူတာဘာအောင်များတော့စမ်းတီးပြီဟာတော့ရှင်းလားအဖြစ်ဖြစ်ပါဘူးတင်းလာစမ်းရငါခင်ပါလေတော်ကြမလို့လို့လုံးကြတယ်ထင်တယ်သူ့အမောက်ပြောပြတယ်သူ့မှာဆုံးမတာကခဏနေတော့စမ်းပြီးတော့တို့ရအောင်နော်ပြီးပါပြီတော့မင်းတို့မင်းဒီညမှာဘာဖြစ်လို့မပြောသေးလားအယောင်းလာလေဝါမင်းကလေဟာဒီလောက်ကဝင်ဝေကောင်းတယ်ကွာငါဒီနားမြောင်းလို့ဘယ်နားသွားရောက်အောင်မင်းဒီနေ့နေရာသွားရောက်မောကွာအာကဲတဒါထားလိုက်ပါတော့ကွာမင်းမင်းမပဲဘလောက်ပါလဲမပဲအားရရဘာလုပ်ဘူးဟဲ့ဘောင်းမင်းကဟိုမှာငါရေးတော့မယ်စားတော့တာအများကြီးပဲကွာငါရှင်းရမှာကွာထုတ်စားမှာကွာမင်းကလေဟာဘောင်းတော့လှုပ်ချလိုက်ပါဟာပြေးပါဟဲ့ဟာဟာထောင်းနေရပဲရှိကြဟာထောင်းနေရမရှိဘူးဘလောက်ရှိရမလဲဟာသွားပြီကွာဒါဆိုငါဘလို့လုပ်ရှင်းမှာလဲကွာမင်းကလေဟာသွားပြီကွာဒီတစ်ခါတော့ကွာငါတော့အချက်ကွဲပြီတင်တယ်ကွာကြောက်ကြောက်ကြောက်မင်းမေဥစ္စာမင်းပြန်ကွာဟာကွဲပြီထောက်နေရပဲမရှိဘူးဘယ်လောက်ရှိရငါရောင်းတာငါပြောသည်စိတ်ရောင်းတာမဟုတ်ဘူးအေးပါကွာတို့တို့ပြောတာမင်းကလည်းတော်တော်ငါကကြည့်ကြကြံလိုက်အောင်ပဲကွာနော်နော်ရောင်းကဲကဲရောင်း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 ဟောင်းတော့လှုပ်ရှားလိုက်ဆွဲဦးတူပါတော်ကလာပြီတင်မလားဟာနင်းနင်းနင်းလို့စနေရှင်းအောင်ပါအေးညီမဒီဝိုင်းဘယ်လောက်ကြာလဲမသိဘူးပြီကိုရယ်စနေရှင်းပြီပါဟာဘာဖြစ်လို့ရှင်းလိုက်တာလဲဟာညီမတို့ကဘာဖြစ်လို့ယူလာလဲစနေကြာအားနာကြာကြီးစနေကိုရှင်းမယ်ဆိုပြီးခေါ်လာတာညီမကိုရယ်ကိုရှင်းလာနေစနေရှင်းလာတူပဲပေါ့ဟောအတူတူပဲလားဟောနောက်တစ်ခါကြာရင်ကိုကျွေးမယ်နော်အားလုံးကိုကျွေးမယ်နော်ကဲကိုဘယ်လောက်ကြာလဲတောင်းတောင်းနည်းနည်းလေးပါကိုရယ်ရပါတယ်တောင်း3000နဲ့800ဟုတ်ပါဘောပါလေအဲ့ဒါကိုကျွေးမယ်ဟမ်ဘယ်ဟုတ်လဲကိုမပြတ်မလဲဟောတော့တော့အေးတော့
ငါဘာငါထဲတာမလဲငါငါထဲတာငါငါထဲတော့အကြီးလေးပူဆန်းလို့ရတော့မင်းထဲပင်ဘဲဥတလုံးမလာတော့အပီတို့ငါတို့တဝိုင်းလုံးမှာအကောင်းဆုံးဟင်းဆိုလို့ဒီဘဲဥဖူးခါပါစီကင်းဟာမင်းတွဲသွားတဲ့ကောင်းကဒီလိုဘဲဥကိုစားတယ်ဆိုတော့အော်လေဟမ်ဘုရားရာကိုမင်းပြောတာဘောင်းမစားနိုင်ပါမင်းဘဲဥရဟင်းမယ်ကွာမင်းရောဘဲဥကအယူမပါပိုးအောင်စားလို့ကောင်းတယ်ငါပြောချင်တာဒီလိုပါဘယ်လိုလဲတော့မင်းဘောင်းကနေသူ့ရဲ့အစင်ကဘလို့မှဆက်ဆက်လို့မရဘူးဒါကြောင့်ယောဂါမတွေ့ရင်နောက်ဆုံးလည်းတကယ်ကြီးเนาะဟမ်ဟာနောက်တော့ဩနော်နော်မင်းပြောချင်တာငါနဲ့ဟိုတန်နေတဲ့ပြည်တော်မင်းကပြောချင်တာဟုတ်ကွာမေဘရနဲ့ပြောပြောရဲအပေါ်တယ်ပေါ်ယူလိုက်ယူလိုက်အပေါ်ရင်မင်းပြောတဲ့အစင်းဆိုလားဟောဒီအပြင်ကိစ္စနော်ငါနဲ့ဆန်ရဲ့အချက်ကဟောဒီအတွင်းနဲ့ဟာအတွင်းနဲ့အနှစ်ခွဲကြည့်လိုက်ခွဲကြည့်လိုက်မင်းတို့ခွဲကြည့်လိုက်အဲ့ဘယ်ကခလေးကနေခွဲကြည့်လိုက်ခွဲစမ်းပါဟောဟောတော့တွေ့လားဟာဝါလေးတွေဟာအနှစ်ငါနဲ့ဆိုင်နေတဲ့အချက်ကအဲ့ဒါမျိုးအနဲ့ဟမ်ဟုတ်ပါငါပြောတာမင်းဘဝနဲ့သူ့အဆင်ပြောတာအဲ့ဒါကြောင့်မင်းနည်းနည်းပြောနောက်ဆုံးလိုက်တော့ဟမ်နောက်လည်းမစော့ဘူးစော့လည်းမစော့ဘူးဒီမှာမင်းတို့လောကကြီးမှာမဖြစ်သေးတာပဲရှိတယ်မဖြစ်နိုင်ဘူးဆိုတော့ဘယ်တော့မှမရှိကြဘူးနော်မှတ်တာကြိုက်သွားပြီလုံးဝကြိုက်သွားပြီပါပါကြီးဝင်ရောမပြန်များထွက်လာလားမသိဘူးကွာသူငေါ့ဒီတစ်ခါပဲစူးစူးဘူးကြည့်ဟဲ့ပါဟင်မိုးဝါကျေကိုစုခုလို့ရတယ်ဆိုတာယောက်ျားသောယောက်ျားမြတ်တွေပြောတဲ့စကားဟဲ့နေလို့ကလေးကချေပေါ့လို့ပဲစားပြောတဲ့စကားမဟုတ်ဘူးမပြောတဲ့စကားနားအော်စိတ်မြနေဘလို့ပြစ်သွားပြန်လာလေကသို့တော့နေပြောတော့ငါ့အကောင်းပါနေရလေဟဲ့နေကခြောက်ပြားမှမတန်ပဲပြောတဲ့စကားမိုးဝရောက်နေပြီဟောတဖေးသမီးဟဲ့နေကိုခဏပြောမနေစမ်းပါနဲ့ကိုမင်းပြောလဲပြောပဲရှိနေကြောပါဆောင်လေးပဲဟဲ့စိတ်မြနေပြောမှပဲငါတရိစ္ဆာန်လုံးလုံးပြစ်တော့တယ်နေငါကြောင်းတိမယ်နေငါကြောင်းတိမယ်ကဲကဲတော်ပါတော့တော်ပါတော့တော်ပါနှစ်အောင်လို့ကျွန်တော်မျိုးချားရပဲတောင်းမှန်ပါနော်ငါပြောမယ်စကားရောဘယ်ရောက်ဝမ်းဝမ်းမသိဘူးဟာအားတခုမရအောင်နေခင်းကမဲဝဲသွားတော့ဝဆားတယ်မရည်မရည်ရင်တော့မှမရဘာလို့မလဲဟာနေခင်းကလည်းကြာမရှိကျင်သားမှာတွေ့နေရဆော်လို့ဆော်ငါတောင်းပါတယ်မင်းငါ့ကိုလှုပ်ချင်လို့တော့လှုပ်လိုက်တော့ပါအဲ့တိုက်စီတိုက်စီနေဟာဟာအကအကအကလေးဝါမင်းအရောပြေးလိုက်တော့ပါဝါဘိုလ်လမ်းထိပ်ကမမောပြင်းပြင်းကြီးရဟိုအစင်းနေမဲ့ဝစားလေးခဏငါပါဆိုတော့ငါကြွားငါကြွားလို့ခေါ်တယ်ငါကြွားမင်းပြောကမှပဲပြေးနေရငါတော့အရှက်ခွဲတော့မပြေးနေကြည့်နော်မင်းရတယ်ဆန်ကြီးကတော့ဒီတိုင်းပေါ်ပြီးချစ်ချစ်ကြိုက်တယ်ပါလို့ဖြစ်မလားဝါငါဒီဇိုင်းနဲ့မင်းကြည့်ဦးလေနဲ့ဒီဒီဇိုင်းနဲ့ငါသွားပြောလို့တော့ငါပါရိုက်လို့လိုက်အဲ့ဒါကြောင့်ငါမမောစီမသွားရင်မမောရေငါနဲ့အစင်ပြေတဲ့ဝေစားလေးတစုံကွာလာလာပါပါလေကြည့်လေကောင်းမလားခဏငါတမငိုပြရတာသွားသွားငိုပြပြီးသွားကြွားတာကြီးကောင်းနေကောင်းနေအငားရက်နေလေအဖေသားရောင်ရောင်တက္ကသိုလ်ကျောင်းသားလို့လို့စိန်ရတော့လေအဲ့ဒီဆန်နေစားတိတ်ရှင်နာတာပဲကဲကဲကဲတော်ပါတော့စိန်နာဟေးတော်ပါတော့မင်းရတာဟုတ်တယ်လေကိုမင်းစိန်ရတာအဲ့ဒီဆန်နေနေရမှာဆိုရင်ဒီလိုမျိုးဘွားအီမမရေမရာနဲ့ပိုရောင်ရောင်ဒီရောင်ရောင်ပေါက်လို့ပဲစားကလေးကလေးလိုတယောက်ကိုတတလုံးလေလောက်ကိုစိတ်မကူဘူးစိန်ညနေဟာနေဟာဟဲ့ဒီ၃ရောင်စကားများလှပြီလားထမင်းကိုကောင်းအောင်မစားဘဲနဲ့ကွယ်ပူညာစူညာနဲ့ဟုတ်တယ်တော့ရေဒီမှာစိန်ညလေးကျွန်တော်ကိုထမင်းကြီးလည်းအများကြီးစားတယ်တိုးစရာကြီးလည်းအများကြီးစားတယ်ဆိုရင်ကျွန်တော်ကိုပြောနေတယ်တော့ရေထဲသားမှာပေးသားမှာစားပလိုက်မယ်ထဲသားမှာအမဟဲ့တော်တော်စိန်ဟဲ့ဘောင်းမင်းရယ်ကွာမင်းမင်းမမကြည့်ရောကွာဟာဘာမှမပါနော်ဟေးမမကာတူမေးစမ်းမရှုပ်ပစံပေးမယ်
ပတ်စံလည်းမလို့ကားလည်းတုံးမနေ။ဒီမှာခဏလုံးနေပါဦးရှင်။ဟုတ်တယ်။ဝသားတို့လို့စားမလို့လားမရှိတော့အကုန်ပြီးကြ။အမဟုတ်မဟုတ်ပါဘူး။ကျမတို့ကားပြတ်နေလို့တစ်စိတ်လောက်ကူညီပေးပါလားရှင်။ဆိုးပါ။ချူရအောင်။အများကြီးချူ။လူတစ်ဖက်သားကိုခိုင်းညင်တယ်ဆို။အဲ့ဒါမျိုးချူရတော့ဒါပြောရတယ်။နော်။ကောက်ပါတယ်ဆန်နုခင်ဗျာတို့အာကျူဆောက်မှလည်းလောက်စားမအောင်ဘာမှလည်းမလုပ်ရသေးဘဲနဲ့ဆက်နိုးပဲလော်ဂျာကားတွေကပစ္စည်းထုတ်ပါနေတယ်ဟာခင်ဗျာလူတစ်ပတ်သားကိုမိုးချိုးမြေချိုးပြောလိုက်ဟာအခြေအနေမကောင်းလို့ဒူထိုးရောင်းစားနေတာနော်အခြေအနေသာကောင်းတယ်ငွေသာရှိတယ်ဆိုရင်ဒါမျိုးကားမျိုးဆက်နှစ်စီးလောက်ဝယ်ပြီးတိုက်စီခိုင်းစားပလိုက်ပြီလူဆိုတာသူ့နေရာနဲ့သူတန်ဖိုးရှိတယ်ကွာကောက်တော့တက်တော့သွားခမရသွားတော့ကောက်တော့တက်ထိုင်တော့တော့ဂျိုင်းနှုတ်ကြီးဒါခဏပြန်သွားတော့ခဏရတော့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့သွားပြီနော်။ဟာအခုပြန်သွားမှာလဲ။မျိုးလေးကိုသွားအောင်ပါ။အာကုံတော့နောက်ထပ်ထည့်ယူပြီးတော့ဈေးသွားရအောင်ပါ။တရုတ်တန်းအောင်။ခမရောက်လို့တာနဲ့နေရာတော်ကြုတ်ရအောင်မဟုတ်တော့ဘူး။ဟောတော့လိုက်ပုံမယ်လေ။အော်ရပါတယ်မလို့ပါဘူး။အော်မလို့ပါလားရှင်။ဒီလောက်ကူညီထားတာဒါလေးတော့ပြန်ကူညီရမှာပေါ့။လိုက်ပုံပြစီနော်။ဟာလေ။ကျမဖေရှားလေ။ workshop လုပ်ငန်းလုပ်တယ်။ဟောအဲ့ဒါနောက်အကူညီလို့ရှင်ပြောပါရှင်။ကျမပြီးလိပ်စာကပ်ပေးထားမယ်နော်။ဟုတ်ပြီခမရခမရကျုပ်လိုက်ပုံမယ်ဆိုကျုပ်ဟိုဟိုအကြီးကဘယ်လိုလုပ်မှာလဲကားပေါ်တင်လိုက်လीဟာခမရဖြစ်ပါမလားခမရကားနဲ့ဆက်ပါမလားဗျာဟောဟိုခမမပေါ်တင်လိုက်ပေါ့ဟောဒါတော့ကျုပ်တင်ပြီနော်ဟုတ်ကဲ့ခမရဖြည်းဖြည်းနဲ့မအောင်တော့ကျုပ်ဟာကြီးကျုပ်ကြနေဦးမယ်ဆောက်ပါအဲကျုပ်နောက်မှာပဲထိုင်တော့မှာတွေ့အော်ရောင်းကောင်းတယ်လို့တော့မဟုတ်ပါဘူးဗျာကိုတို့ကျန်းတဲ့တုပ်ွေးတွေထလာတယ်ဝသားတို့တို့လည်းသိရောမကောင်းဘူးဗျာအမဘာစားမလဲစားလိုက်စုံတယ်နော်ဟာဦးကျိုးတို့အခေါက်တို့ပါလို့ဘယ်နဲ့လာလဲတိတာဘာလို့လီတောင်းတာဝသားတို့တိတ်တိတ်တယ်လားရှက်ဖက်ဆောင်တောင်းလိုက်လားကိုမျက်လာကြော်တော့စနေမိတော့နဲ့လုံးဝဖြစ်လာလို့စနေနေတယ်အခုငါတို့တွေ့ရရှင်ကျွန်တော်မုန်းနေရှင်ကျွန်တော်ရမ်းမုန်းနေမုန်းစံရမဟုတ်ပါဘူးစစ်တမတို့ကဘယ်တော့မှမစိုးစားနဲ့ရှင်ကျွန်တော်လိန်နေအတွက်ရှင်နဲ့ထိုက်တယ်နဲ့ကြုံကြည့်ရတော့ဆန်နီThank you.
辛苦没？都搞一些这样的。我没生意接，你们哪里跑？我没生意接，你们自己打的。谁让我们应该不累？哦，你讲夜餐不呢？哎呢，不不，老家没别个么？爸嘞，哥们啊，都在夜工餐没有么？哎嘞，餐不比高嘛？哦，哥们啊嘞，你们讲了吹了样了，哥也也掉杯你啦。夜工餐那一米包数嘛包，哼，掉我来钱。哥们啊，你把我这说，我把电话接了，对啦。都要在你啊啥位？哎妈嘞，就中文了啦呗。你老接待你的客人嘛？哎，毛这比婚纱呢嘛咯，婚布这多啦不？哥们啊，你等你都讲都开样没？这话都谁讲的？都来这奶奶边下辈呢？有没有聊呢？聊聊聊，多样了。这话谁讲都是嘛的。哦，我表演所以来嘛比多。哦，没有。没你们讲么呢？我不罗一面转的呀，来刘经理这一面不比偏的嘛不过。这咋话哥？前面对你跟我讲，我我在这路多养你了。你老着家嘞？老着家。没有我在这路多养。哎，你老着来办事了嘞？那没有没你们讲么了？老是甭靠不依，喏，白露白露露，我也还不白养，我这帮我谁放心？哟，我有了，我一多钱嘞？喏。哎，哥们，谁到没？叔叔伯，谁说比 A 我的身段了？不然搞你嘞，爸妈阿难你家不？给，谁到到没啦？给喇叭现在人家没搞嘛了的。爸，爸，这一道房，这一块没房位。哎，我妈那个。哦，哎，我妈妈到了屋里。哎呀，没啊，我这一块在这几多钱？没那个呢，收你钱。哦，这，也嘛的，收你吧。我如果我掉过掉钱呐，有样的钱你钱嘛，没啊，把这个扣了才多钱。
တအားမင်းရဲ့အခြေအနေနဲ့တင့်လဆန်ကြီးရဲ့အခြေအနေနဲ့တူသလားတန်သလားတော်ဤမတော်ဤဆိုတာမစင်းစားမှာပေါ့ဒါဆိုရင်မင်းနဲ့တူတယ်တန်တယ်တော်တယ်ပေါ့ဟမ်မင်းလိုကောင်မျိုးကလေအမအိုလည်းယူတယ်ညမအိုလည်းကြံကျင်တဲ့ကောင်ပဲကွာဟာလုတ်တယ်မလုတ်ထိုက်တယ်လုတ်ခဲ့တယ်ဘာဘာလုံးလို့လဲဟာမင်းနဲ့မျက်လောင်နဲ့ရန်ဖြစ်တဲ့ကိစ္စအဲ့ဒါမျက်လောင်မအောင်မင်းမလားဒင်းနာတန်တဲ့သူ့ခင်မသူ့ခင်မကိုသူစောက်ကြတော့မင်းနဲ့ပါဟာအေးကြံရတယ်မင်းဘာကြီးလာပြောနေတာလဲမင်းမျက်လောင်ကြောင့်မင်းဘလောက်သိလို့တော့အဲမင်းစုပ်ပြီးအမုန်းတင်နေတာပဲမင်းတင်ခြင်းမတင်ငါ့ကိုတင်ရမှာကွာမင်းနဲ့ငါနဲ့ကတငယ်ချင်းအော်မင်းညမင်းတော်တော့ကွာတော်တော့မင်းဘာမှဆက်မပြောနဲ့တော့ကွာဟိုကဒေါသတွေကမင်းပေါ့အကုန်လုံးပုံကြကုန်လိမ့်မယ်နော်ရောဟောမင်းကငါစီနာဗျမ်းစော်ပါမင်းနဲ့ငါနဲ့ဆိုအချစ်ဆုံးတငယ်ချင်းတွေပါဟာဟဲ့ရောမင်းနဲ့ငါနဲ့တငယ်ချင်းဆိုမင်းငါဘက်ကအမှန်လေးကြီးပဲမင်းပြောရမှာပေါ့ကွာဟဲ့ရောငါမားတယ်ရောမားတယ်လို့ပဲမဟုတ်ခံပြောပါလေမင်းကဝါမရှိပဲဝီလုပ်ချင်ဟမ်မင်းဘာပြောရလဲဟုတ်တယ်မင်းမဘဝမှန်ရင်ဆိုင်ရတဲ့တတိလုံးဝမရှိတတိဟုတ်တယ်ဟာအဲ့ဒီတတိလောက်ကတော့ကွာဘာအောင်မှရှိတာဗောကွာဟမ်မျက်နှာကြီးကဟင်းရဲ့ပါဆိုတဲ့စကားရှေ့လူကြီးတွေပြောခဲ့တာသိမ့်မှန်တာပဲဘာအောင်လို့ကောင်မျိုးမငွေမရှိလို့အခုလို့ပြောခံနေရတာနော်စင်းရဲလို့စင်းရဲလို့ရအောင်ညပါမင်းကလူကြီးတော့ပောက်လို့ပဲစားအခုလို့လိန်ညာနဲ့ဘယ်သူကသိခံရလဲဟမ်ပြောလေကျေပါမင်းညောပါအဲ့ဒီအပြစ်တွေအကုန်လုံးကငါအပြစ်တွေလို့ပဲမင်းပုံချလိုက်တော့မင်းနဲ့ငါနဲ့စကဲနိုင်လူပြေငါစကားမများချင်ဘူးကွာနော်မင်းနဲ့နေကောင်းတာလည်းမဟုတ်ဘူးမင်းကွာလုံးဝအုပ်တော့ငါတောင်းပန်တယ်မင်းတို့သွားခန်းထဲကိုသွားတော့နွေ့နွေ့ထွေ့ထွေ့စိတ်များလေးကိုဖဲ့ပြီးရောမင်းအိတ်လိုက်တော့တကယ်ချင်းထားလိမ့်ပါပါလားဟဲ့ဘောင်းဟာထွက်လာနေတော့ကွာမင်းနဲ့ငါတပွဲတလားသူသေးကိုနေအခက်ဆန်းကြောင်ဟဲ့ထွက်လာကြလားပြပေါ့ကြောက်တယ်ဗျာတတိယမရှိဘူးကွာပြဒီမိမချမေဝှထားလိုက်ပြပေါ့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 ပြမိပေးပါမှာမတော်တဲ့ပါမှာကွာပြတော့ပါပါမိကွာအတော်တွဲကြောင်နဲ့ကောင်ဟာပြတော့ပါသားလို့ပြပေါ့ကွာအိမ်ပေါ်ကတ်သမားကွာပါပါကွာပြပေါ့ပြကွာပြပေါ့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 哎呀爸爸妈妈给我打了我的妈妈给我打了哎呀啊叉对吧看你要想你的爸我爹妈没修喏看你要变变变了吧呀哎呀你哪有累他了啊好好这我们累嘛我爹爸我们那天变不了的了吧这我们都被缠上了吧给刚变了我们哪有叫了你快变了吧我爸对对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 对ခင်ဗျားမရှိတဲ့ဘာအောင်ခေါ်နေလဲအလကားပဲနော်ရက်ွက်စုယုံပဲရှိတာအဲ့တော့ခင်ဗျားပြန်လိုက်တော့ပြန်ပြန်ဖေဖေဘာ။ကြောက်လို့ရောထွက်လာအဲ့ရောချောက်ကဲကဲဟုတ်ပါတယ်ဗျာရှောက်ပါထွက်ပါငါတို့ကြောက်ပါထွက်ပြေးနေတာဟုတ်တယ်ညီတော်ပုန်းနေတာကတော့ကြောက်နေတယ်ဗျာတောင်းပါတယ်ဗျာဟုတ်တယ်ခင်ဗျားတို့ကြောက်တယ်ပြန်တော့ပြန်တော့ခင်ဗျားတို့ကြောက်တယ်ကြောက်လို့ဟာတော့မတွေ့မယ်ကွာဗျာတွေ့တယ်ဟုတ်တယ်ဖေကိုမေဒီချိုကောင်တော့ရှင်နဲ့ဒုက္ခရောက်မယ်နော်သိလားကဲလားရှင်ကလည်းနေကောင်းတာလည်းမဟုတ်ဘူးတကယ်
你看他妈话！哎，救命！救命！救命！你搞你搞你！救命！我都到了嘞，你从哪里来？怎么？这是啊，你要俺老叫了帮你啊，哥！好的，哎呀，你看俺这腿在转转了，要的，哎呀，我学的呀，要这老皮啊，要，你要抢我！哎呀！ 你爸妈？阿龙是别个来的。好呗，别个阿龙是你爸的。别问给啥哦，都讲给啥。我们身边，哎，十多年嘛，没有美女，我这个农业部，现在表露我小开。哥哥，阿叔来打搅，叫我等陈秘书。打搅了不？我也是打搅了不？哎，爸，爸妈来了。 哎呀，真的不要看！我生下你的就，大爷，我没得了，打来不啊妈，大爷，我打得了，没来不呢啊，爸咪呐！啊，我的大爷！我来，我不，我叫给。
你要把我们给搞到别的，好个些，你咋了？不溜了。 啊，哎，对了，毛毛，今朝路包路白咋讲？屋里路把路来对了，屋里路今天下午来对了，屋里路得卡加班。 屋里头谁是哪来？这老娘没带毛屋里啊！这老撇钱拿撇出去，别他来掺和呀！这路边表路别撇没了嘛！木门包，手上嘛包，哎，屋里人那么看嘛，都别笑。第一木嘛，你妈妈手艺强不？第二看你阿姨啊，美女我都打扮的了，瞧见对比，我看比。哎，没木，阿娘弄些衣服别给你家，用不了呀，你不把先装包包啊？哎。 那我比如说，你说的，明朝咱讲，你有我家的啥子？哎，咱那边讲那个，办那的都没多少米，比如，你有那么说嘛，别说俺家的，都没嘛，谁家？哎，不如把那个比如说小咱家么的，说生下来的，这哪地方的呀？ 今朝叫我姑姑别过来吧。你给啥的阿龙来？今朝帮我们小妞。今朝道理呢？谁妙？今朝他这种大姑娘。明天俺叫他咋干？别多大了嘛。 这个我们行，爸，明江，明江，俺的伙
ตอนนี้จะน้องจะน้องชอบกับลูกหลานเช่นตอนนี้สิลาเกล้าแต่เนี่ยตอนนี้เมนูเวียดเลยหรอจะน้องทำมีอะไรบ้างอะไรเราเนาะสิมาเก้าพิมพ์มาในบ้านเนี่ยตายเอง จะน้องจะน้องส่งเพื่อทาราดีก็ตอรี่จะน้องเพื่อเบียร์จีจะน้องจะน้องจะมีอยู่ตีอะไรตอรี่รู้สิเสียงอะไรจะน้องบอกผ่านตาจะน้องมาเต้าอะไรไม่ใช่สิว่าตอรี่ จะน้องเรียกตอรี่ อ้าวอ้าวดูดีจะเล่าเจนี่ดอลลี่อ่ะดอลลี่จะน่าเล่าเพื่อนผิวอ่ะน่าดอลลี่เนาะอยากกูมามีอะไรหรอกที่เดียวกูมีเนี่ยมาลาเอาไว้เด็กมีอะไรตัวรู้คนละรู้มาละตาย จะน้องแค่จะน้องแค่ทำหมวกเราเลยแต่ให้จะน้องในเนตดีมาจะน้องเส้นหนิวมันตีหนูดูว่าจะน้องเป็นยังไงไปอยู่ไปย่อยไปรู้ไปรู้นี่จะน้องสี่เดียมอ่ะโดนรู้มีเรื่องตีย่านิมาว่าด้วยถ้ารู้ถ้าบอกตาย ดูดูว่าเนี่ยแกพี่มาอากูรู้เพียงในใจตาคุยบ้าแม่สุดแล้วไม่รู้มาอยากจะทำชิ้นนั้นไม่ใช่หรออันนี้เราบอกตาเลยตัวเองจะนอนเดียวลงสิบาทเลยตัวเนี่ยสี่เมียสายต่อยนี่หูไทยมุดเลยจะนอนอาลงเต่าเงี้ยอยู่บาทเลยตัวเองเฮ้ยบ้า เนี่ยอาลองดาวน์เงินอยู่เลยเปล่าวะงานนี่มีอะไรบอกบุ้ยนี่บอกให้เราเดี๋ยวมันเหนื่อยงานมาดูมาอาเมกงนี่งานมองโซมาสบิเที่ยงได้ละนะที่มาชามาซาไหนเอเต้ใครมาเลยไม่เน้นมาท่าแต่มีอารมณ์ไม่เปลี่ยวหาอุ้ยแต่มีเจ้าอยากเจอไหมแต่มีเปลี่ยวเจนนะเจ้าลาบิเฮ้ยบ้า ไม่จ้าเลยงานเราดีกว่าดีเจนเนี่ยเขาอยากอะไรสิล่ะเนี่ยเลยงานที่จะแต่งไม่ต้องมาคุยไม่รู้อันนี้นี่ยังไม่ได้โอ้ดีขึ้นเลยมาเลยย้อนเลยเกลี่ยเลยบาร์ลาเว่เบี้ยวแบบนี้สิมาเบี้ยวแบบนี้ด้วยตุยเนี่ยมาเสียเลยจนเราโอ้โห
biar bahasa. Tu biar dia leh mana dia awal doh. Tu guru buat mui jauh dah leh jenar jauh mah doh. Tu jenar jinak pun lo deh di. Macam tu apa mah doh. Atau jangan kerogam mana. Taruh tu, taruh. Nah, lalu tu hari aku di sumi wajib datang. Mesti kau bawa. Tak, pas masuk, saya naik mama orang melung ni nanti. Mesti kau lihat nak tahu nanti ni, nanti malam. Tapi mami. Si mian, mat tua lama.
多少路过去了？多少？哦，今朝多少呢？对。哦，我太阳出去。啊，都不到位。哦，好干了。那你今朝比了比吧，再加了一下了，好吧？OK，搞明白。搞明白。再加了一下。OK，OK。So，阿杰仔。 今朝到了那边去了吗？今朝到了也没去，过年留言都去打的。哦，到了也没去，好看嘞，喏。干么子呢？那你那多少钱挣的了？ 嗯，那啥子都没有，谁叫我打鼓？奇怪，谁没有？你我没有了。哎，明天屋里起码露露进来，好了。好吧，屋里，那露露进来。好的，屋里摆那瓦小台嘛，没接待老公了。 都说俺好多的呢，没脾气啊，就话，没眼眼里边使用，我偏要点别个的使用，真不行吧？都点别个的偏要呢，屋里一股钱呢，一股光就要来了。哎，都提多少嘞？出来嘞，没家庭嘛，不对呀。哦，妈妈嘞？哎，我一个人，我买个的要的。哦，伊拉个买路标了。好的。 哼，那比那牛，那些都快喂那边。开吧，妈耶，谁笑啊？谁笑啊？没顾虑，老路你来接嘛，屋里过年来了，想问大的瓜。好的吧，就让他问他。哦，哎，这是路路娘来了，哥，到了把姑娘那边。没顾虑，也没路绕，对不对？他爹妈妈我都回来。哦。 妈妈，我这家里没，那毕业生现在就业大。看起来的，开光，到了八十过年了。你要一个，那记住干嘛？对。哎，咱们小便当路。这三路进来，你没啦？他没包。哎，别别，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 别
ไม่ต้องนอนเข้าละไม่ต้องนอนมาเข้าไม่จะมาดีใจดีใจนี่เปลี่ยนตัวไปไม่รู้เลยจะมาใครไปบ้าเลยจะมาไปรู้ว่ามาเลยไม่ชิวเปล่ากูว่าทุกข์ยากลำบากจะมาอยากจะอะไรส่งอเมียเลยเป็นอะไรส่วนเราสาวดีเสียงเปลี่ยนลงมาไม่ปุ่มมาเอง โอ้ถ้าเรื่องนี้เปล่าเลยไม่รู้ตัวงาตีเปล่าเลยไม่รู้เอ้ยนี่เปล่าเลยครีดใจนะตีบ้าเจ้เนาะเฮ้ก็มานี่เปล่าเรื่องวิตรงเนาะงาทุบไปเลยไหมได้ไหมลูกเรื่องเรื่องนี้ยาลูกปอดเรื่องเราไม่เท่นั้นเนาะนี่เปล่าเลยครีดใจเป้เป้ไม่เป้เลยว่ารู้บุ๋มมาเลยหมดที่เอาไม่น่าจะชอบเลยไหมตีเอ๋ล่ะ ตรงนั้นสุดหรอง่ะตัวตรงนั้นนึกอะไรเจ้าตรงเสียมาแต่เนี่ยจะทำเราหนี้เจ้าสามไหมเนาะเสียชาวะตัวใหญ่ตาบุ๋มเลยอะแม่ตาบุ๋ม
不要不在那边，不要在那边，不要了，我把你的麻衣脱。哦，就在别在那边嘛呗。看你那大地下边的火箭，火箭有油，地下箭的，送来送去，到处有的，别在那个。看你那边现在来着，就搞就烧个小大饼，就搞点别的，搞面的，就地搞酱油包面。油包嘛，别，明天油包嘛。看你那大手边就有的，明天油包的，哎那边，看你那大手边包包有，就都我小馒头嘛，你也包的，明天油包。 爸爸，把你们地方来骗哪里？哎，妈咪，地主广告不要了，就怪他们家有，表都家有哪？爸，哎，就是找到高明山里头，是高明山某某在表的。好，看明天来是吧？表，要干嘛？你这表没到那不干，就来表。那高明哪边？别去比嘛，就表不一样。啊，妈咪，找我那个，没办法嘛，表那个。不对，现在家里人找我妈来了，弟弟也搞，想找我有没有变变没？ 哎，这边搞，这边搞，人家来了个，屋里搞大了，阿龙是那边叫老大来嘛，那屋里喏，别家来喏，别家话的屋里，那都搞到就带你们开喏，好干吧，好干吧。表我那套，没下来。多嘛路，没下来，那是看那表多，打表嘛多，好干吧。表那里有几千万，那表话的，我们也多那那表多，阿龙有没？那都搞一个了，阿多。 那楼下是在楼下，喏，喏，叫了，马上下门了，要多少桌门的呢？我们看，楼下再来。哎，没找我一个，马上。哎，吧，好吧，好吧，喏。咱们一块来，这个没收吧？比如这，找我阿哥呢？你要不要这个叫我弟吧？哎，好嘞。 ยาวอะไรมีสิ่งยาตามมือรู้แล้วไม่ตีผ้าบุบีโยกขาอะไรทูไรขาลูกลงไปจังเลยตียกขาพี่ละเว้ยเจ้าก็ทำนอนตีลูกบาเวมีไม่นานนี่ไม่ไรพี่รู้สิไม่ไม่อยากจะเจ้าตัวมาไม่ตีอ่ะสิ่งยาวหาเราสิ่งพี่ละตีไม่ตีบาเวมีตีมีเสนาทามีเจ้าหนอเวซ่าตุลีอะไรที่แน่ใจถ้าเจ้าตัวไม่มีเงาคงหนาเบ้อ Yeah, you know how you know how to do it.
ဟုတ်တယ်တော်လေးကျွန်တော်ဝက်ရှော့တစ်ခုမှလုပ်ဝင်နေတာဒီမှာဟိုတော်လေးအတွက်ဝက်စားတွေရယ်တော်လေးအတွက်စီးတွေရယ်တော်လေးပိုက်စားရင်စားဖို့အတွက်အမုန်းတွေပါကျွန်တော်ဝယ်လာဟုတ်တော်လေးကတော်လေးဒီမှာသုံးရရှိရင်သုံးဖို့တက်တော်လေးဟဲ့ဘာစားနေရများလားကြီးလားမင်းလာစားဘလို့ရလို့လဲတနာလုံးသားဘာကိုသုံးမလဲကြီးရဲ့တော်လေးကျွန်တော်တော်မလို့ပါဘူးတော်လေးရဲ့အခုကျွန်တော်ရှာနေတာတော်လေးနဲ့စိတ်များတော့ကျွန်တော်ရှာနေတာအခုလို့တော်လေးကိုစင်စင်ရဲနေရတာမြင်ရတာကိုပဲကျွန်တော်ကတော်တော်စိတ်ဆင်းရဲနေပြီတော်လေးရာအဲတန်းနိုင်မှာပဲဗျာရဲ့ကုသိုလ်ကံဘူးဒါတော့တော်လေးပဲတော်လေးပဲဥပစာလေးဒါဟုကตายရဲ့ဒါဟုကငါตาလေးဖုံးကြည့်လို့တက်ရှိပါစေတော်လေဟိုကျွန်တော်စိတ်မြအတွက်ဝယ်စားလေးဝယ်လာခဲ့တယ်တော်လေတမီးကတော့အခုအချိန်ဒီသားကိုစိတ်ဆုံးမပြေသေးဘူးသားရဲ့သူ့အတွက်ဝယ်လာတဲ့ဆိုရင်သားကိုယ်တိုင်သွားပေးလိုက်နော်ကလေးနော်ဒီမှာနေ့တော့ဝစားရီငါလောက်ရကားတွေဝယ်လာတယ်ဟာရောက်ဆက်စင်ရောက်ဟုတ်တယ်လားနေကဘာမှလာမပေးနဲ့မင်းစီကငါဘာမှမလိုချင်ဘူးမိတော့မိတော့ငါဘာတခုလုံးတော့ရောက်ခဲ့ရတာချစ်ခဲ့တဲ့များလေပြန်စဉ်းစားလိုက်တယ်你们两个没见过这一番话谁呀你那我不知道谁说你都没了哈谁呀你再叫我一把那个哈你要不要要我比较喜欢哈要စိတ်ဆိုးပြေပြီတင်မပါတီလာခဲ့တာဟာနင်နင်ငါငါဘာကိုရိုက်ပြီးတာတော့နင်စိတ်ဆိုးမပြေသေးဘူးမကျင့်တတ်သေးဘူးဆိုရင်နင်ကျင့်တတ်တဲ့အထိမှတ်ထားပြီးကြိုးစားအောင်ပါငါနင်းစီကိုနောက်တစ်ခေါက်လာနေမယ်ဟာအဲ့ဒီအချိန်ကြမှာနင်းငါအပေါ်ကိုမကျင့်တတ်သေးဘူးဆိုရင်ငါပေါ့ထက်ရင်ဟိုဒီပစ္စည်းတွေဟာနင်းအတွက်ငါရည်စူးပြီးဝယ်လာခဲ့တာဟာอยู่เย็นแล้วอยู่บ่ไม่อยู่เย็นสู้นะเนี่ยใจตัวโลดไล่ป่านเนี่ยทะโบ้เว้ยThank you.
င်သွားမှုတော့ကမ်းမလိုက်ဘူးလေ။ဒီမှာလုပ်ပြီးရမ်းရှုံနေတယ်။လက်ငုံနေ။နေရာပေါ်ပေါ်နေပုံ။ဘောက်ကူသွားပါဖြင့်။ကဲဒီတော့သွားနေတယ်ဆိုကိုမောင်ကြီးကိုခေါ်သွား။ကိုမောင်ကြီး။အာမသွားဘူးသွား။အဲ့ကိုမောင်ကြီးကပစည်းပစက်အရမ်းများတယ်။အော်အခုဘယ်လောက်လုံးရှုံလို့လိုက်ပို့ရမှာမရအောင်လိုက်ပို့။တော်တာရဲ့လိုက်ပို့တော့ကလိုက်ပို့ပြီးပဲ။အခုမအားဘူးအလုပ်တွေရှုံနေတာ။ဒီကလက်ဆက်တက်မှမပြေးဘူးဆိုရင်အုံသားပြဿနာရှာအောင်မယ်။ပြီးရတဲ့နဲ့။အမေကတော့လုံးဝနိုင်မှုမနိုင်။တေးကြရောတေးကြလေတော်တော့တောင်းပြီးရောပြတာဟာတော့ဘလို့လို့ရလဲကောအကုန်လုံးသေးကုန်တော့ပါပဲကြောက်ကြမှားမထောက်လို့လောက်လိုက်တာမှတ်ပြီဟာဟောဒီလိုလားဟုတ်တယ်အင်းဟာတော့ပါတွေ့လားဒီဟုတ်တော့ဟိုခြေထောက်တွေမှာရောမျက်နှာမှာရောစီကြီးတွေပေးကုန်အဲ့ဒါသွားစီလိုက်ပြီးရင်ကိုပေါအောင်လိုက်ပို့ပေးနော်ဟုတ်တော်လာရဲ့။မြန်လာရဲ့။မင်းနဲ့ကိုအခုလိုအမြဲတမ်းရှောက်သွားနေ။ဒီနေ့လေးမှာဒုက္ခရောက်နေတယ်။မဟာတမာရီခိုင်နေသူတို့ကောင်းလည်းမဟုတ်။အတုံးမကြတဲ့လူကြောင့်လည်းမဟုတ်။ကျွန်တော်ကတော့
ကိုရဲ့ရှောက်ပြီးဆိုရင်ဒီပါနဲ့တော်တော်တော့သွားတဲ့ရှင်သွားမှာပဲအခုနဲ့တော့ပြောတယ်ဒီလိုအကိုတွေးလို့ဖြစ်တော့ဘာဖြစ်လဲဖြစ်ဖြစ်ပေါ့မလေးချိုးရနေတော့နော်ချိုးရပေါ့လေဟေ့ငါချိုးရနေပြီလို့ပါဟုတ်ကဲ့ဒီနေ့ကတွေ့လိုက်ပြန်ပါဘာလို့အဲ့လိုတွေ့လာဟုတ်တယ်ဟုတ်တယ်ဟောမလေးမလေးဒီလိုပြေမမလုခင်စားတော့နေရတော့မလေးကအေးဆုံးရှိကြနော်ပြုတ်今天你在没找到人行啊别人都动了吗不要穿你让大爸的人也有哎老师多看看你吧要哎呀阿拉伯族满毛绒的天啊上面表看见了你妈的啊比如说啊现在梦想怎么了路都在口碑信念了现在他妈你咋拿不高呢哦你妈的你妈的咋拿了我一直在看见了哦你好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 သမီးမတူမဆီအောင်ဝင်ခဲ့သေးလားသမီးဝင်ခဲ့မယ်သူနဲ့တော့မတွေ့ဘူးသူသမီးနဲ့ပဲတွေ့ခဲ့တာဒါပေမဲ့သမီးကသူခွင့်လို့နိုင်လားခွင့်လို့နိုင်ဘူးလားဆိုတော့သမီးမသိဟဲ့မိစားညာလူလေမငါပစံလေခုတ်ပြန်မေးညီတော်ညီဖာဖြစ်ဖြစ်ငါနဲ့မဆိုင်ဘူးမိန်းမမိန်းမလုံးမမနေပဲကိုဟိုယောက်ျားနဲ့တွဲလိုက်ဒီယောက်ျားနဲ့တွဲလိုက်နဲ့ဖြစ်ချင်တိုင်းဖြစ်တက်ချင်တိုင်းပြက်လို့ဇေပန်မှောက်ကြတာနဲ့ငါနဲ့ဖာပတ်တယ်လို့ဟမ်ညာဦးကမ်းမပြောတာနဲ့ရာဇကြိုပြည်ကနမပေါင်ချိုးရရောတဲ့လားကြာမအောင်အရက်တော့ရေးစီစားဟမ်ဒါကြောင့်မို့ရှဲလူကြီးတဲ့ပြောတဲ့စကားစိတ်မှန်တာရှင်နဲ့ချောင်းလဲမကင်နဲ့တဲ့နှစ်ရွက်တို့လဲမတနာနဲ့တဲ့ရှီတော့ကတော့မျက်နှာလေးကညနေငယ်လေးနဲ့ပေးကံကြီးလဲကြရောခါတဲ့ဟိုလှဲ့ပြောလိုက်ဒီလှဲ့ပြောလိုက်လူလိုက်မလူကမလမ်းကလမ်းဖတ်တာဟမ်ဆောင်းမမလေးအဲ့လိုမပြောပါနဲ့အဲ့လိုမပြောပါနဲ့ဟိုညီကွန်းကပြောတော့လို့ခါချွေးမလေးကဟိုယောက်ျားနဲ့တွေ့လိုက်ဒီယောက်ျားနဲ့တွေ့လိုက်ဆိုတာလည်းမဟုတ်ပါဘူးလူမဟုတ်ပါဘူးမငါတို့ကဒီကိစ္စကတိပတ်ကိုနည်းနည်းလေးမှအတင်မခံပါဘူး
အခုဖြစ်ရတာလည်းမတမာဘူးလေရလုံးလိုက်မဟုတ်ဟာမှောက်ကြတော့တာပါဘူးညီအချို့တို့တဖြည်းဖြည်းဆက်ပြရင်းနဲ့တောင်းမှနေတာပါဘူးနော်တောင်းမှနေတာပါဘူးနော်ဟိုမဟုတ်ဘဲမှောက်ကြတာဟာတောင်းပြနိုင်နဲ့ဘာဘူးမှလည်းမဆိုင်ဘူးရှင်းခေးမလင်းမရှိတဲ့မုတ်ဆိုးမရှင်းပွဲရမှာပေါ်ရောက်ကြားနဲ့တွဲလိုက်ဒီရောက်ကြားနဲ့တွဲလိုက်နဲ့ရှင်းကအိမ်ကနေဘာမှမသိပြအမှုတင်တာရစ်ကဆက်ပြောင်းမနေနဲ့တော့ဒီရွှဲတော့ငါဒီပြဆက်မယ်ဘုဒ္ဓတော်သူများပါမမီးကိုပေါ်တော့ကားခါနာစိတ်ခင်းနဲ့ဆားဆမ်းမအောင်ကြောက်ပါစေလေအပြောမခံကြလို့ရှင်ကြောက်ကြဲခုပေးလိုက်လေဆမ်းမယ်ဟဲ့ဒီနေ့ပဲဆမ်းမယ်တက်ခုပေးကဲကဲကဲဘူမရေတော်ပါတော့ဟာနေကျွေးတွေပြေးမယ်လို့ပြောနေမှာတော့ကျင့်နေပါတော့ကဲအဘအတောင်ခံမှာတော့ကျောက်ကကျင့်နေတော့မှာပေါ့အဲရှင်တို့အားလုံးကြားတယ်နော်ကျောက်ငွေတွေကိုဒီနေ့ပေးမယ်ပေးရင်ပေးမပေးလို့ကတော့ရောက်ခမောင်းချွေးမောင်းဒီတခါတော့လောက်ဝခွင့်မလို့ဘူးဘူမရေဟေးအကောင်းနဲ့အဆိုးအထွန်းတွဲနေတာပါသမီးရဲ့လောကထာတရားလူတိုင်းခံစားပါရဲ့စိတ်မကောင်းဖြစ်ပြီပါလေသမီးရဲ့စိတ်ပါတော့နော်စိတ်တော့မဟုတ်ဘူးကိုမင်းဆိုတော့နော်လောကထာတရားကိုသမီးကောင်းသမီးချက်ချက်ခံနေပါလေမိကြီးသမီးကိုကလည်းမရှိတော့ဘူး။တွေ့ရတယ်။သမီးတော့ပါမ။သမားမင်းညာတာမဲ့ဆိုတာ။လေဦးသမားပါ။တွေ့ရကောင်းပြီ။သမီးစကားကိုနားထောင်မယ်။သမီးအိမ်လုံးပြုတ်လိုက်လို့နော်။ပါမောင်တကြီးကရှိနေတာပြီးတော့သမီးရမဖြစ်ပါလေဒါအဖြစ်သေးတယ်လူငယ်ခွေးမခတ်ဖြစ်နေရရှာမလားသမီးမလို့ခြင်းမလဲသမီးမလို့ခြင်းသမီးတမျက်နှာနဲ့တမျက်နှာပြောင်းအောင်မောင်သမီးသမီးဒီမှာသမီးကမုန်းဆိုးမာလေးပါဘယ်လိုတွေးထုတ်တာဘာဖြစ်လဲအမေကလေဘာနဲ့ပတ်သက်မှာသမီးကိုချွေးမှာတော့ရပါသမီးကအမေသားလေးအသေးဆုံးလို့အမေယူကြုံမရဖြစ်နေရပါလေသမီးရဲ့ဒါပဲဖယ်လို့ရမလာတော့တဲ့သားကိုညောမနေပါနဲ့တော့သမီးရဲ့ညောမနေပါနဲ့တော့သမီးအသမီးလေးရလေတော့ကထာကိုအပြာရည်ရင်ဆိုင်ရအောင်မယ်အဲ့တော့ဘာပဲဖြစ်ဖြစ်သမီးအိမ်တော်ပြုတ်လိုက်ပါသမီးရဲ့အမေတို့တာရောစင်ရှိပြီပြောင်းလို့ပြောင်းလို့လာတဲ့ဘာမှအောင်မလဲသမီးကိုပြစ်တာရှိနေတယ်လို့အမေထင်တယ်သမီးအမေတို့လည်းအားကိုးရတာပေါ့သမီးနော်ဖြစ်သေးပါဦးမေဖြစ်သေးပါဦးသမီးဒီမှာလည်းမနေချင်တော့သမီးသိရတော့မေဟုတ်ပါတယ်လေအဆန်နေလို့လည်းမကောင်းတော့ပါဘူးအမေလည်းစောစောကဘုမနဲ့စကားပြောပြီးတည်းကစိတ်ကိုဆုံးပြတ်ပြီးပါပြီဒီအိမ်လေးကိုပြန်အပ်မယ်ရတဲ့ဆီယံငွေကိုဘုမရဲ့အကျွေးကိုအုံဆပ်ပြလိုက်မယ်
เจ้าเนี่ยงูเลี้ยงเนี่ยเว้ยการสูบบุหรี่เนี่ยไม่รู้มีอะไรอยู่ฮับยามีรู้เว้ยลูกไก่สาระบ่ต้องมีเนาะเดี๋ยวก็เมื่อชิวเสียงต้องมีต่อร้านแล้วเดี๋ยวก็เมื่อเจ้าตีตัวเลยเมื่อตั้งเองยังไม่มาเสียงยัง ไอ้ด้วยเมื่อเสียงเสียงนี่จ้ะจันทร์บ้านเราไม่ออกมาดีเสียงยาวกูจะยินจันทร์บ้านน้ำเลยจันทร์ไอ้เสียงน้ำเลยดีมากเลยเฮ้ยไอ้ด้วยเมื่อตอนที่ชิวโตเมื่อตั้งเองยังกูจะเมื่อสาวเลย จีโน่สาวเนี่ยโอเคอ๋อเขามีอะไรสินะหรือจีโน่จะเข้ามาเส้นน้ำไม่อยู่เปล่าจีโน่อะไรไม่รู้เลยเป็นวันเดียวจีโน่ไม่รู้มีอะไรเปล่าฮะกว่าแต่ว่าไม่ในเดือนนี้เพื่อนๆก็ไปส่งในเดือนต่อเราส่งลูกไปแล้วเสียงมีอะไรอยู่เลยหรือเปล่าวันเดียวเปลี่ยนหน้าเปลี่ยนใจมาสิกว่าแต่ว่าไม่ในเดือนเปลี่ยนตาเราส่งเพื่อนเชื่อถือกูเช่าบุรุษในวินอ๋อ ไม่ยอมดูก็ยอมว่าเลยเสียงมีอะไรบ้างมั้ยไม่นี่เนี่ยไปลุกไปแก่ปีบีเลยฉันจะเดี๋ยวมาเลยฉันจะโทรมาบอกฉันจะไปลุกออกมาเลยฉันจะตีด้วยอืมที่เลี้ยวมาบอกว่า โอเคโอ้ดีเนี่ยเส้นยาลูเส้นยาลูเลยมาด้วยว่ะแล้วไปตัวจ้าแต่ใครจะไปดีจ้าลูดีกว่าเจ้าตัวเนี่ยยะเจ้ามาจ้าวีฮะบลูพี่จ้าเลยอุ้ยพ่อมาบุ้มมาบอกว่าบุ้มมาจ้ามาไม่ได้ดีแต่เนี่ยพี่จ้าจะชี้จุดไม่ยาลูสูบด้วยยะคุณเองจะชี้จะโอ้ดีเลยลาจ้าลูเอ้อมันจะดูว่าเจ้าจะดูว่ารู้ว่าบุ้มมาเอาปีเลยยะเฮ้ยยะ ตัวนี้เนี่ยเราดูเข้าไปแบบอ๋ออุ้ยโหตัวนี้เบลเบลเปียงมาจากอะไรเอ็งอะไรไม่รู้กว่าแม่ไม่รู้กูเนี่ยเลยเปียงหน้าตัวจากอะไรประมาณนี้รู้ประมาณแทนเขาไม่รู้อันนี้ทั้งยังดีจ้าเพียงจ้องจ้าไม่รู้เขาเปียงเลยฮะจ้าเลยแต่เนี่ยเสียงไม่กังจ้าเลยตัวนี้กูรู้เพียงเลยจะน้องจ้า จะน้องมาจ้างไว้มีอะไรสิจะน้องเลยดอลลี่ดอมยามีเนี่ยด้วยเจนเนี่ยก็โอ้ดีรู้ดีรู้เรื่องอะไรอุ้ยโอ้ดอลลี่ดอมยามีรู้ประมาณไหนเนี่ยประมาณนี้จ้าเลยสุดาอุ้ยรู้แต่เรื่องอะไรบ้างจะน้องสิ่งจ้างจ้าไปบ้างจะน้องเลยดีจ้าเนี่ยมาตัวได้ชาวอ่ะเออเอาตัวคุณน่ารักเลยคุณน่ารักเลย คุณน่ารักเกินไปโอ้ไม่เอาไม่เกินอะกูไม่เกินอะน้องมาลงมาเกินละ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 เกิน
ပါလားဒါပါလို့ပေါ့လေတော့အခုပေါ့လေအာမလိုပါဘူးတော့လေဒီတော့တံမိုးကြီးတွေဝယ်ဆိုင်အခုတော့မလိုဘူးဘောဝယ်ချက်ဝင်နေတာပြေးကြီးနေတာဒါရင်မလိုဘူးအခုကလည်းအပြင်ပါလို့ရှင်ဝတ်ပါဦးခင်နော်အာမိုးချက်မှာဘယ်လိုလုပ်လဲကိုမတော့ရာပေးရင်ရှင်မတတ်ဒါမင်းဥစုံစိတ်ဆိုးပြစ်လိုက်မှာနော်မရအောင်ရှင်ဝမယ်ရောပျော်ရှင်ပါရောငါတို့ကတော့ပဲတော့လားရှင်ဥစုံအာမလိုဘူးနောက်မှတော့ရောက်နေတာဟုတ်
那他那身啊，东路那的家里李兰，别他屋里李兰说，云南边养那羊都也搞不来，我搞了不？我龙安都起来是不不搞了，不的。哎，那叫伢子嘛把嘞李兰家里屋，恐怕我们把李，比如他家里李兰不那么活该。好好的。哎，七千多万嘛喏，李兰也该干的比。好的，好的。好了，哎，现在是这样子了。好的。ตะมี้เลยญินะล่ะพี่ตีเหล่าตัวไอ้ฉิเนาะมะเน่แลตะมี้อ่ะซี้ด้วยออกมามะล่ะดิเฮ้อูอูจี้ท่าไล่พี่ยะบ่ายเมยไปซ่ไม่ผิดหรอกตะมี้ลงแน่มาเอ้โหเลยยากันนี่เนี่ยเมยตาเอี้ยเสร็จแล้วนี่ไม่ก้าวขึ้นเลยออกมาตะมี้เลยเนี่ยเมยตะหน้าบาเลยกวยมะเน่แลซี้ยังว่ะ เนี่ยจ่าดอเลยเฮ้งเฉยอ่ะเลยอืมอลุตะคู่กูเนี่ยเปียงลุกผู้สึกผู้บาล่ะตะมี้เนี่ยตะตาเลยอลุกนี่บ่แม่ตะไหนแม่เนี่ยตัวนี้ผู้โดนน่ะเกลุ่งน่ะเลยจ้องไปเนี่ยเว้ยแกพี่ตะมี้อ่ะไอ้ตัวมาเฮ้งว่ายากันนี่เลยไม่ต้องไอ้ไหนแล้วเนาะน่ะนี่ตะมี้ล่ะเนาะ เนี่ยคือโซลาลาเมย์คือเดียวกันคุณลูกเปลี่ยนมาลงมาอยู่แล้วผมไม่คิดอยู่เนี่ยเราก็กล้ามาเราเปล่าได้แต่หนึ่งเราเลือกท่าเลยมาสุดคุณลูกเปลี่ยนมาลงมาถ้าว่าเราก็ไม่คุณลูกคุณนี่นะจะมาเจ๊ดูทำไมเนี่ยแต่แม่ฉันพูดเปล่าได้แต่สักการะจังจะมาเจ๊ดูแต่หน้าเนี่ยเจ๊ได้ยินไหมเจ๊ได้ยินไหมฉันสวยจะมาพูดยังไงนะมาไม่ใจดำเปล่าบ้าง Yeah.
သိမြန်သွားပြလို့ကမသိပါတော်သေးတာပါငါစိတ်ကူသွားတာမောင်ဘအောင်ပြောသလိုဆိုရင်လေလံပြစ်မဲ့ကားရဲ့အခြေအနေမဆိုးလာဘူးကွာအားလုံးကလည်းတူတာအမျိုးအစားတွေကြီးဆိုတော့3စီးမှ2စီးလောက်တော့အကောင်းပြန်ရနိုင်တယ်။နောက်ပိုတဲ့ပစ္စည်းတွေလည်းအန်ကရုပြန်ပြင်ပြီးရောင်းရင်အန်ကရုမချုပ်နိုင်ဘူး။အော်ဟုတ်တယ်အောက်တယ်ဦးလေးရပေး။ဒီမှာကျွန်တော်တို့ဒီလေလံဆွဲတဲ့နေမှာဈေးပြိုင်ဘယ်လောက်ထိပေးနိုင်မလဲဆိုတော့အရင်ဆုံးတွေ့ရမှာပေါ့။အေးဒါတော့လေလံစားရပါ။ဒီဘက်ကတော့ဟိုလေလံပြစ်မဲ့ကားရဲ့ဈေးနှုန်းဒီတိုင်းဆိုလေလံပြစ်မဲ့ရက်ကလိုသေးတာပဲကွာကဲတို့လေလံမှာဘယ်လောက်ထိအောင်ဈေးပြန်တိုက်နိုင်မလဲဆိုတော့တိုင်မရသေးတာဟာကိုရောက်နေပြီထင်သားပဲအကူရောလေဒီနေ့တော့ပြန်ရောက်မှာပဲလို့အကူတော့တော့ဘာလက်ဆောင်ပါပါလဲဟောအကူအလုပ်တွေများနေတာနဲ့တော့တော့ဘာလက်ဆောင်မှာပါမလားတော့အကူကတော့တော့တော့အမြင်မေ့တာပဲအော်နောက်တစ်ခေါက်ပေါ်တော့လာနော်မရဘူးခမီးရယ်ဘောင်ပေါအောင်ပြန်မလာနားပါစီဟုတ်ကဲဘောင်ပေါအောင်ဆွမ်းသာဆော့ပါဟုတ်ကဲ့ဘောင်ပေါဘာပြောလဲရှင်ဒီလိုပါအဲ့အော်ကျွန်တော်ရဲ့ကိုကြီးကိုယ်တော်ကိစ္စကိုကျွန်တော်လည်းနဲ့တိုင်နေတယ်ကျွန်တော်ရဲ့မိဘဆိုလည်းမမောင်းကျွန်တော်ရဲ့အုပ်ထိန်းစီဆိုလည်းမမောင်းအာကျွန်တော်ရဲ့အခက်ခဲကိုအငယ်အနေနဲ့ကိုယ်ကိုဆုံးပြပေးပါ။အဲစကားပြောနေပါလေခံနေပါလေပြောစရာရှိရင်ပြုံးမလင်းလည်းပဲပေါ့။ကိုလေးအနေနဲ့ကုညီနေရှင်လည်းကုညီပဲ။ကြံ့ညာပေးနိုင်ရင်လည်းပြင်းပြောပြောသွားတော့ကျွန်တော်ဦးလေးကိုယုံကြည်ပါတယ်လေးလေးလေးစားပါတယ်။ဟိုကျွန်တော်ခက်ခဲကစိမ်မြဆိုတဲ့အမျိုးမျိုး။ဟိုစိမ်မြဆိုတာလဲကျွန်တော်တင်ငယ်ချင်းရဲ့မိမပါ။ဟိုသူ့ယောက်ျားလဲကျွန်တော်ကြောင့်ဆုံးသွားတာပါ။အခုသူတော်တော်ဒုက္ခရောက်နေပါတယ်။သူဒုက္ခရောက်နေတဲ့အချိန်မှာကျွန်တော်နည်းနည်းလေးပဲဖြစ်နေလိုက်မယ်ဆိုတော့မရမကြားနိုင်ပါဘူး။ကျွန်တော်တော့ဒီလိုဆုံးဖြတ်တာလေဦးလေးက။ကျွန်တော်စိတ်မြကိုလက်ထပ်မယ်မောင်ဘအောင်ပြောရတယ်မောင်ဘလေးလာလူသားလူခေါ်စီမဲ့မောင်ဘအောင်ရဲ့ဆွေးပြချက်ကိုလေ့ကျင့်ကြဒါအင်မတန်မွန်မြတ်တဲ့ယောက်ျားကောင်းတွေရဲ့လုပ်ရည်ပဲအဲဦးရဲ့သဘောတူတဲ့ဖွင့်လိုက်ခွင့်ပြုအဲဒါဆိုရင်ကျွန်တော်စိတ်မြရှိရဲ့ကိုရောက်ရင်တော်လေးတော်များပြီအားလုံးတိုင်ပြီပြီးတော့အဆင်ပြေတယ်ဆိုစိတ်မြောက်ဘူးကျွန်တော်တခါရက်ထက်ချင်ပါဘူးဒီဘောမှာလုဆက်ရှိတယ်ဆက်လို့အကူကြီးလိုရတဲ့ပြီပြောတော့မိမရပြီဆိုပြီးတော့လည်းကုလူမိသားစုစိတ်မသွားနိုင်တော့ခါတိုင်းလိုပဲပေါ့ကွာအခုမပွဲတတ်တယ်အဲနောက်ပြီးတော့အဲစိတ်မြောက်ဆိုတော့လည်းဒီကိုတခါရက်ခေါ်လာဟုတ်ကဲ့ပါလေကျွန်တော်ကြောင့်တော့အခုလိုခံစားနေတာကိုယ့်ရဲ့အဖြစ်တွေပါအဲ့လိုပဲပေါ်တာကိုယ်မှလည်းချစ်တတ်တဲ့နှလုံးသားပါပါလေအဲ့ဒီအချစ်တွေကိုချစ်နိုင်လို့စိတ်ကြောပြရမှာတော့ကမကောင်းတာပါကိုချစ်မိရဲ့ပါကျိုးကမျိုးဆက်နေမကူထတော်တော့မှလေတော်ရယ်ဘလို့ပဲချစ်မိချစ်မိတော်ရနဲ့ကိုဟာမောင်နှမအချစ်ပဲဖြစ်စေချင်တယ်
ตัวเราเลยตัวเราเนี่ยมาเลี้ยงเดียวเลยกูจะมาทำเลยตัวเราโบนาเลยจริงไหมเสียงเมียสุราเลยกูจะเดียวเที่ยวแบบมีอเมริกาอยู่ตัวจีนชาติโบนี่เลยไอ้ดาวนี่กูคงลองอยู่อะไรกันตัวเรา ตู้ไม่เนี่ยตู้เนี่ยตู้เจ้ามาแล้วตีไม่จ่ายเลยตัวพอตู้รู้สิเนี่ยเจ้ามาเนี่ยเออประมาณนี้เราจะต้องมาตีกันตู้เลยเนี่ยเราต้องมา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 เราต
你跑哪来？哎，我哪跑路？那有没有上这亏？有操骂你了？他们要你们受苦，谁要就讲你了？哈，没嘛，骂人家嘞，没得路啊，莫回话。他当然是来，谁要讲都没得路啦，管我的财务，菜年话，怎么样？谁那都当你，见过嘛，都怕要路，我不会丢啦啦话，我嘛当，你当我，你俩该得行的，啊，他们要我讲不讲你路。 你要就催人呢，对吧？没破这样子嘞，俺就没有说啥不，俺们打不起电话。他们也讲了这个哈，要你走上火。俺都是自由人，哪样？ 我来我们那里有啦。OK，屋里我来发起来了。但是我也能讲的。OK，你们那里发起来哈，俺这样弄起来了。那多包你来发了，没有那闺女妈妈了。闺女妈妈，闺女不要忙。你发去了，谁能弄些他妈的？他妈的，你以为你不变，你不变样子了？干你个倒。哎，你把我身边人，你那谁鸡巴哈？你我俺亲人弄谁让那闺女呀吧哈？不老把我先接下来了，怎么那个老老估计在这？ 这样的吧，你要救他来吧，你都没看到的，养活，养活。那说明有地方没有？谁家？
你那路不路吧？哈，俺那来开啦。啊，没来乎，谁他妈让我来了？不路乎哈，你来开啦。谁路路不让你去？路乎哈，不路乎。路。มาไม่แลนี่ลูกจนคอนี่ล่ะจ้าลาไปเปียฮะอุเลฮะอุเลมาแล้วตุ้ยนี่แหละบ่รู้ผิดอะไรเปียโหกองลุยมาอ้องขึ้นลูกตรุพ่นน่ะกัวง้าไว้มึงโทว่าจ้าละง้าตุ้ยมาจะทุกข์ให้เอาไปเนี่ยตุ้ยว่าละกัวตุ้ยง้าตุ้ยมาไอ้เสี้ยเหมี่ยวเก็บเอากัวเนาะเสี้ยเหมี่ยวเสี้ยเหมี่ยวสรุปอุเลอุเลเนี่ยเหมี่ยวอุเลอุท้องอ๋อล่ะโอเคกัว
တယ်နော်ဟာဒီကနေ့စီယူလာတာနေနာမှာအပြင်းနေပုံမှာလာခဲ့တာအောင်နေခွင့်ပြုပါနော်